ကျွန်တော်ရဲ့နေစဉ်ဖြတ်တန်းမှုကြီးကလူကြီးနေပဲနေနေရတော့ကျွန်တော်မှဟိုဘယ်လိုပြောမလဲလူငယ်တွေရောက်ဖူးနေကြနေရာလည်းမရောက်ဘူးလူငယ်ပြောနေကြစကားလည်းမသိဘူးပေါ့နော်ကျွန်တော်ရဲ့စကားပြောပုံနေရာဆာလူကြီးဒီလိုနီးစပ်ရဖြစ်သွားတာပေါ့နော်ယက်တီမှုမှာအများများများဆဆအဲ့လိုမျိုးဟိုကိုယ် support မရှိဘူးပေါ့နော်ကိုကိုရန်ကလည်းအိမ်တော်ဦးစီးလို့ဖြစ်နေတော့အိမ်မှာအဲ့လိုဖြစ်နေတော့အော်ကုမိသားစုအတွက်ကိုရှိမှရမယ်ကုမိသားစုဘဝကိုကိုပြောင်းရင်းမှရမယ်ဆိုတဲ့အနေအထားတစ်ခုနဲ့ပဲအဲ့လိုပဲစိတ်နဲ့ပဲနေသွားနေနေရပေါ့ကျွန်တော်တို့ကအလို့တစ်ခုလုပ်ရင်ကဘသူမဆိုးတော့နော်ဟိုအကောင်းဆုံးစူးစမ်းထားတဲ့ဒုတိုင်းကတော့အကောင်းဆုံးအားပေးခြင်းကိုခံကျင်ကြရပဲပေါ့ဒါပေမဲ့အာကျွန်တော်တို့ကိုဖြစ်ချင်တယ်လို့ကတော့အမြဲတော့ဖြစ်လာမှာမဟုတ်ဘူးပေါ့နော်လူတွေကလူတိုင်းလူတိုင်းကအမျိုးမျိုးရှိတယ်ဟိုကောင်းတာလည်းပြောတာရှိတယ်မကောင်းတာပြောတာရှိမှာပဲပေါ့ဘာလို့ဆိုလူတွေကအကုန်လုံးကကိုပတ်ဝန်းကျင်ကိုကြည်ပြင်းမှုနဲ့ကိုကြည်လာကြတော့အမြင်တွေကမတူတဲ့ခါကျတော့ကျွန်တော်တို့ဘက်မှာတုံ့တက်မှုကတူနေမှာမဟုတ်ဘူးပေါ့အဲ့တော့ကောင်းတာလည်းရင်ဆိုင်မှာပဲမကောင်းတာလည်းရင်ဆိုင်မှာပဲပေါ့နော်ကျွန်တော်တို့ရဲ့ဒီဖျားရှင်တော်မှလည်းအာမကောင်းပြောခံတာကြုံရတာဆိုတော့ကျွန်တော်တို့ဘာမှမဟုတ်ဘူးလေအဲ့တော့မကောင်းပြောခံရခြင်းနေရတဲ့အခါမှာလေအော်သူတို့ပြောတာတကယ်မှန်နေရလားဒါဆိုငါပြင်ရမယ်ပေါ့တကယ်မဟုတ်ပဲတက်တက်ကြီးဟိုတက်တက်ပြောခြင်းလို့ပြောတာမျိုးဆိုရင်လေလစ်လူရှူတင်ရှူလိုက်ရတယ်ပေါ့နော်အဲ့လိုပဲအမြဲနေနေပါဟုတ်ကျွန်တော်ကဒီလူငယ်တယောက်နေနဲ့ဒီလိုလှုပ်နေရတဲ့အခါကျတော့တခြားလူငယ်တွေတော့အမျိုးလူငယ်တယောက်ရဲ့အခွင့်အရေးမျိုးမရဘူးပေါ့နော်ဒါကလေးကလေးရပါပဲဟိုကျွန်တော်ဒီရုပ်ရှင်လောကမှာအမြင်နေကြပြီဆိုရင်သိပါတယ်ဟို16 18ရွယ်လေးကလည်းဒီလူကြီးကြီးမှပဲရှင်တန်းရတယ်လူကြီးကြီးနဲ့အလုပ်တူဝိုင်းလုပ်ပေးရတယ်ပေါ့နော်အဲ့ဒီအချိန်မှာလည်းကျွန်တော်မှလူငယ်တငယ်ချင်းအပေါင်းအသင်းဆိုတာလုံးဝမရှိခဲ့ရပါဘူးနော်ကျွန်တော်ရဲ့နေစဉ်ဖြတ်တန်းမှုကြီးကလူကြီးနေပဲနေနေရတော့ကျွန်တော်မှဟိုဘယ်လိုပြောမလဲလူငယ်ရောက်ဖူးနေကြနေရာလည်းမရောက်ဘူးလူငယ်ပြောနေကြစကားလည်းမသိဘူးပေါ့နော်ကျွန်တော်ရဲ့စကားပြောပုံနေရာဆိုလူကြီးဒီလိုနီးစပ်ရဖြစ်သွားတာပေါ့နော်အဲ့ကလေးကလည်းအဲ့လိုပဲနေခဲ့ရတယ်ပေါ့နော်ဒီနောက်ပိုင်းမှာကျွန်တော်လူငယ်နဲ့တမင်ဝန်ပေါင်းဖြစ်တယ်လူငယ်သွားနေရသွားကြည့်ပါဆိုကျွန်တော်ရဲ့လူငယ်ဘဝမှာလူငယ်တွေနေထိုင်တယ်လို့မျိုးလေးနေထိုင်သွားတဲ့ထင်လို့ပေါ့နော်ကျွန်တော်တက်နိုင်လည်းများတော့ကိုယ့်ကိုအချိန်ပေးတယ်ဒါမှမဟုတ်လေကျွန်တော်ကလူငယ်တရားဖြစ်နေတဲ့အတွက်လုံနေရအလုပ်တွေပေါ်မှာမူတည်ပြီးတော့ကျွန်တော်ရဲ့ဟိုအနေထားတစ်ခုနဲ့အချိန်ဝါတစ်ခုရှိမှလည်းကိုပြောတဲ့စကားတွေအရာရောမှဖြစ်တဲ့အတွက်လည်းထိမ့်သိမ့်ရတာတော့အများကြီးပဲပေါ့နော်မဟုတ်ရင်ကြလူငယ်အချင်းချင်းကျွန်တော်က item တင်ပေးရဖြစ်ဖြစ် director နဲ့လုပ်ပေးရဖြစ်ဖြစ်ကျွန်တော်စကားတွေကအရာမရောက်တာဖြစ်မှာဆိုလို့အများကြီးတော့စင်ရင်ထိမ့်သိမ့်ရပါတယ်အခြားလူငယ်တွေမျိုးတော့လူငယ်အခွင့်အရေးအပြည့်အဝမရှိဘူးပေါ့နော်ဟုတ်လူသားအချင်းချင်းကြမှာကကျွန်တော်တို့မုန်းနေကြတဲ့ဆိုင်ချစ်နေကြပို့ပြီးတော့ကောင်းတာပေါ့နော်ပို့ပြီးတော့မုန်းမြတ်တာပေါ့သူတရားတရားနဲ့မုန်းနေရမှာမဟုတ်တော့ချစ်နေပြီဆိုရဲဒါကျွန်တော်ကလက်ခံပါတယ်ပြီးတော့လူချင်းမှာပဲဖြစ်ဖြစ်ကျွန်တော်တို့အိမ်မွေးတရိစံလေးနဲ့လူမှားဖြစ်ဖြစ်အချစ်ဆိုတာမျိုးအမျိုးမျိုးဖြစ်နိုင်တယ်ပေါ့နော်ဒါမေတ္တာတရားပဲပေါ့ဒါကြီးကိုကျွန်တော်တို့ကမချစ်နဲ့ဆိုပြီးကန့်သတ်လို့လည်းမရဘူးသူများချစ်နေရလဲဝေဖန်ဖို့မသင့်ဘူးပေါ့နော်အဲ့တော့ကျွန်တော်လက်ခံရမယ်ဒီဒါကြီးကမရှိတဲ့အတိုင်းဝိုင်းလည်းမဟုတ်ဘူးကျွန်တော်ပေါင်ရဲ့ဒီမှာအများကြီးပဲကိုကိုဝမ်နဲ့တစ်ချိန်မဟုတ်တစ်ချိန်မှာအမြင်ကြုံလာနိုင်တယ်ပေါ့နော်ကျွန်တော်ကိုရန်ရောဒီဗီဒီယိုကြည့်နေသူတွေရောပေါ့အဲ့တော့အကုန်လုံးကတစ်ချိန်မဟုတ်ချိန်မှာဒီလိုချက်ချင်းမြတိုင်းနဲ့ဂျုံကြိုက်လာနိုင်တဲ့အချိန်တွေမှာဟိုတိုက်ခိုက်တာမျိုးတွေတို့အပြစ်ပြောတာမျိုးတွေဆိုတာစင်ကျင်နိုင်ရင်အကောင်းဆုံးပဲပေါ့နော်။ဘာလို့ဆိုတော့ကိုကပြောလိုက်တဲ့စကားတစ်ခုကတစ်ဖက်လူအတွက်လည်းစိတ်ဒဏ်ရာဖြစ်သွားနိုင်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းအများကြီးလက်ခံလို့ဒီမျိုး supporting ကိစ္စတွေလုပ်ဖြစ်တယ်ပေါ့နော်။အဲ့တော့အားလုံးလည်းကိုချင်းစာစီနေပေါ့နော်မေတ္တာထားစေချင်ပါတယ်ဟုတ်ကျွန်တော်အတွက်ကကြတော့ဒီရိုက်ကူးရေးတစ်ခုလုပ်ပြီဆိုရင်ဒီမလုတ်ခင်တည်းကနေစပြီးတော့ဒီလွှင့်တဲ့အဖြစ်ကိုထောက်လျှောက်အစင်တိုင်းမှာပါဝင်ပြီးတော့ဥဆောင်ပြီးတော့လုပ်နေရတာပေါ့နော်ဒီဇလန်းစညုံကနေစပြီးတော့နောက်ဆုံး edit တွေ color grading တွေ music တွေအထိပေါ့နော်ကိုယ့်ဘာကိုပဲတနိုင်အကုန်လုပ်နေရတာဆိုတော့ပင်မနာတော့အများကြီးပင်မနေပေါ့နော်ဒါမဲ့လေဒါကကိုလုံနေကြဖြစ်တယ်ကိုအလုပ်ဖြစ်တဲ့အတွက်တော့ဟိုပင်ပန်းနေလို့လည်းမမတ်တော့ပဲနဲ့အများအားစူးစမ်းဖြစ်နေရပါတော့နောက်တစ်ခုရှိရာကျတော့ကိုကိုရန်အဆအဆုံးအကုန်လုပ်ရတဲ့အတွက်တော့ကိုရဲ့စိတ်ကြင်တဲ့မှုအပြည့်တော့ရတာပေါ့ဘယ်သူနဲ့မှအညာညှိစရာမလိုပဲနဲ့ကိုစိတ်ကြင်တဲ့မှုအပြည့်ကိုကိုလုံနိုင်တယ်အဲ့ဒီပုံမှာမူတည်ပြီးတော့လေကိုလက်ရအပြည့်ဝထွက်တဲ့အတွက်လေကိုလက်ရနဲ့ကိုအကြိုက်နဲ့ပြည့်တဲ့အကြိုက်နဲ့တိုက်ဆိုင်သွားတဲ့ခါကျတော့လေproject leader ပေါက်သွားတာပေါ့နော်အဲ့တော့အဲ့လိုမျိုးလေးပဲအမြဲစူးစမ်းဖြစ်တာပေါ့လူငယ်တယောက်အနေနဲ့ကျတော့ပင်တော့ပင်မနာပေါ့နော်ကျွန်တော်တို့ challenge ကတော့လူငယ်တယောက်အနေနဲ့တခြားလူငယ်တွေပေါ်မှာဘယ်လောက်ထိ influence လုပ်နိုင်ပြီးတော့ဘယ်လောက်ထိ training လုပ်နိုင်မလဲပေါ့
ဘယ်လောက်ထိလဲသူတို့အကြောင်းတင်ပေးနိုင်မလဲပေါ့နော်ဒါလူငယ်ချင်းချင်းပါပေါ့အဲ့လိုမျိုးပဲနဲ့အခြားစီနီယာကြီးတွေအခြားနာမည်ကြီးပါတဲ့ခါကျတော့လေသူတို့ကိုကျွန်တော်ကဘယ်လောက်ထိဟိုကိုယ့်ရဲ့စကားတစ်ခုအရာရအောင်အာနေနိုင်မလဲသူတို့ကိုဟိုတင်ပြပေးနိုင်မလဲဆိုတာလေ challenge တော့ဖြစ်ပါတယ်အမြဲတမ်းလေဟုတ်ကျွန်တော်ကဒီဆယ်ကျော်တက်တုံးကတော့ဒီရုပ်ရှင် industry မှာတော့ဒီရုပ်ရှင်နဲ့ပတ်သက်တဲ့အလုပ်လေးတော့လုပ်တယ်ပြီးတော့အဲ့ဒီတုန်းကလည်းကလေးပဲရှိကြတော့ကလေးတိုးဆောင်နေတယ်လေအဲကားတော်များများရိုက်တယ်ပေါ့နော်နောက်ပိုင်းကျတော့အာကျွန်တော်ဆရာဦးမျိုးမင်းရှင်တွင်းဖြစ်စီမှာတိုးဆောင်တင်တန်းကိုအာထပ်တက်တယ်တက်ပြီးအချိန်မှာအာကိုကိုကိုပြန်ပြီးတော့ပေါ့နော်ဟိုဘာလေးများအာလုံနိုင်ပြီလဲဆိုတာတကယ်ကိုကိုကိုတည်ကျင်တဲ့အနေနဲ့ပဲတင်တန်းမှာ short film project လေးတစ်ခုကို writer အနေနဲ့စပြီးတော့အာရိုက်ပေးမဲ့သူမရှိလို့ပေါ့ကျွန်တော်တကယ်ကငငယ်တည်းကတော့ဖြစ်ချင်တာတော့တရုပ်ဆောင်ပဲပေါ့နော်ဒါပေမဲ့ရိုက်ပေးမဲ့သူမရှိတဲ့အခါကျကိုယ့်ဘက်ကို driver လုပ်ပြီးရိုက်ကြည့်လိုက်တယ်အဲ့ဒါလေးရတဲ့အမ် social မှာအရန်ပေါက်သွားတယ်ပေါက်သွားတော့ကိုယ့်ဘက်ထပ်ရိုက်ချင်လာတယ်ပေါ့နော်ရိုက်ချင်လာတယ်ကျွန်တော်က driver ဘယ်လောက်မဖြစ်ချင်ခဲ့လဲဆိုရင်အမ် driver name round တခြား name ကျွန်တော်အမြဲ nickname ခေါ်နေကြ name ပဲပေးပြီးတော့ name အရင်မဖော်ပြဘူးပေါ့နော်အဲ့တော့ဒါပေမဲ့နောက်ပိုင်းမှာကလည်းအဲ့လို driver နဲ့ထပ်ရိုက်တဲ့ဟာလေးပါပေါ့နော် driver တရုပ်ဆောင်တွေ့တဲ့ဟာလေးမှာဥပမာ main ပေးရတဲ့ project မျိုးဆိုလဲဒါနိုင်ငံတကာအထိကိုအရန်ပေါက်ခဲ့တဲ့ဟာမျိုးဖြစ်တော့confident လေးရတော့မသိမတာလေးရှိတာပေါ့ဒါပေမဲ့တရုပ်ဆောင်ပဲအဓိကလုပ်ချင်ခဲ့တယ် driver အနေနဲ့ confident ရှိပါမမဖြစ်မလဲဆိုရင်အာမအိုင်းရင်းစင်မှာမြင်ရဲ့ mindly project မှာပေါ့နော်ကျွန်တော်တရုပ်ဆောင်လေးပါဝင်တာမဟုတ်ဘဲနဲ့ကျွန်တော် driver အနေနဲ့ပဲတူတူရိုက်ပေးခဲ့တယ်ပေါ့ရိုက်ပေးခဲ့ခြင်းမှာလဲဒါမထင်သားလောက်အောင်အရန်အောင်မြင်မှုရခဲ့တယ်ဒီ mindly project ပေါ့နော်သူ့ရဲ့မမီအဲအတွက်ရည်ရွယ်ပြီးရိုက်ထား documentary ပေါ့အဲ့မှာဆိုတော့အရန်ပေါက်ခဲ့တော့အော်ငါအာ driver လုံးလို့ရပါလားဆိုတဲ့ confidence တွေကကိုယ်မှာအမှရှိတာပဲပေါ့နော်နောက်ပိုင်းမှာလည်းအခြားခြားသော project တွေမှာလည်းမခိုင်နှင်းဝေအကြောင်းရိပ်ပေးတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေမှာလည်းတကယ်နာမည်ကြီးတွေကိုတော့မှအော်ငါကောင်းကောင်းမွန်မွန်လေးရိုက်ပေးလိုက်နိုင်တယ်ဆိုရယ်ယုံကြည်ချက်လေးကရှိတဲ့အချိန်မှာကျွန်တော် driver အနေနဲ့ရက်တီရမှာလည်းကိုယ့်အကူမစိုးရိမ်တော့ဘူးပေါ့နော်ဟုတ်